โอเคကျွန်တော်ကဒီဘယ်ကို dynamically စတင်ဖန်တီးမယ်ဆိုတော့ဒီပုံစံရအောင်ဒီဘယ်လေးကျွန်တော်အခုစာသားလေးတော့ရပြီလေးမောင်းဆန်တက်တက်ကျောင်းအတက်တက်စာပြစာသားလေးတွေတော့ okay လာပြီလေးမောင်းဆန်တက်တက်ပြင်ကျောင်းအတက်တက်ဒါတွေတော့ okay လာပြီမူလေး1တက်တက်တော့စာတက်တက်စာပြရလာပြီအဲ့ကောင်မှာကျွန်တော်တို့ကဒီဘယ်ဖြစ်အောင်ဖန်တီးတော့မယ်ဆိုတော့နံပါတ်1ကဒီဘယ်လေးယောက်ရှိရမယ်ဒီဘယ်လေးယောက်ကျွန်တော်မှာရှိပြီးဒါမျိုးဆိုတစ်ချက်လာကြည့်လိုက်ရင်ဒီကောင်က main ထဲမှာကျွန်တော်ဒီဘယ်လေးယောက်ဖန်တီးခဲ့ပြီလားအဲ့မဲ့ဒီဘယ် row တွေဒီဘယ် data တွေမရှိတာအဲ့တော့ကျွန်တော်ကဆက်ပြီးတော့အဲ့ဒီဘယ် row နဲ့table column တွေကိုတိစောင်းပေးချာမယ် good အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာလာပြီးတော့ method တစ်ခုတိစောင်းမယ်ကျွန်တော်ဒီမှာ public void ကျတဲ့နာမည်ပေးလိုက် CRED create table နာမည်ရမ်းပေးလိုက် create table အဲ့လိုပဲဟုတ်နော်အဲ့တော့ create table ထဲမှာကျွန်တော်တို့က parameter နှစ်ခုလိုတယ်တော့ table တိစောင်းပြီးတော့ column တွေလိုတယ်မလားအဲ့ဒီ column ဘယ်ညာအတွက်ဒီမောင်ဆန်အတွက်ရဲ့အကြောင်းအတွက်အဲ့ဒါလေးလိုတယ်အဲ့ဒီအတွက်ကိုကျွန်တော်တို့ကcolon 2ခုထားလိုက်မယ်အဲ့တော့ string 1နဲ့ string 2ထားလိုက်မယ်အဲ့ကောင်ဒီဘေးရရနိုင်မယ်နောက်ကြရင်တော့ဒီကနေပြီးတော့1နဲ့2ဆိုပြီးတော့ပုံမှန်ထားခဲ့တဲ့ damage လမ်းပို့ပေးမှာเนาะ dynamically ဒီ for loop loop ပဲအလုံးလုံးလုပ်နေနေလမ်းပို့ပေးမယ်ပြီးသွားရင် while loop ပြန်အလုံးလုံးမယ် for loop တွေကနေဒီကောင်ကိုလမ်းပို့ပေးမယ်စပြစ်ပို့ပေးသွားမှာနံပါတ်1ကျွန်တော်လောက်အောင်မှာက table တိဆောင်အောင်ဖြစ်တဲ့အတွက်ကြောင့် table table row တိဆောင်အောင်ဖြစ်တဲ့အတွက်ကြောင့် table row တိဆောင်မယ် table 4ယောက်ကရှိပြီလीเนาะဒီမှာ table 4ယောက်ရှိသွားအဲ့တော့ table row တိဆောင်အောင်ဖြစ်တဲ့ကြောင့် table row လာတိဆောင် tabin table row row t row row is equal to new tabin table row row အဲ့တော့လွယ်လွယ်လေးပဲအဲ့ဒီ table row ကိုကျွန်တော် import လုပ်ပေးလိုက်ဒါပေမဲ့ဘယ်မှာတိဆောင်မှာလဲတော့ပြောရမယ်ကျွန်တော်ကဒီမှာလာပြီးတော့ main.text main.text ပြီးရင်ကျွန်တော်က table row ပြီးသွားရင် table column တိဆောင်ရမယ် table column ကကျွန်တော်ဘယ်နှစ်ခုလိုလာလဲ main ဆိုလို့ကျွန်တော် table အတိုင်းပဲ၄မောင်းဆန်တင်ကျောင်းအားနှစ်ဆိုတော့1 2ပညာလေး1 2လေးလို့ဆုံးပါအဲ့တော့ကျောင်းက text view နှစ်ခုဖန်တီးလိုက်မယ် text view tv 1 x equal to new tx text bright w ပြီးတော့ပမာတိဆောင်ပါလဲ main.text context ကိုပေးရအောင်ပြီးဒီ account tx text view tv 2 x equal to new tx text view main.text အဲ text view လည်းကျွန်တော် import လုပ်ပေးလို့ရတယ် import come on text view တော့ရေးရမှာတော့ txt vine ewp မှာ we တဲ့ vine ew ပြီးအဲ့တော့ text view ကို import လုပ်ပေးလိုက်ရပြီအဲ့ကျွန်တော်ဘာလုပ်လိုက်တာလဲ text view နှစ်ခုတိဆောက်လိုက်တယ် vine ee လို့ပြောတုံးချင်ပြီးပြန်ရေးရတယ် okay အဲ့တော့ table row တစ်ခုတိဆောက်ပြီး table row မှာ text view နှစ်ခုပါပြီ make sure ဘယ်လိုမြင်ရမလဲကျွန်တော်တို့ကဒီမှာလာမြင်ကြည့်လိုက်ဒီမှာ table row တိဆောက်လိုက်တယ်လို့မြင်လိုက်အာကျွန်တော်ဒီမှာ table row တိဆောက်လိုက်တယ်လို့မြင်ဒီမှာ table row တိဆောက်လိုက်ပြီเนาะအဲ့ထဲမှာtable row အလွယ်ပဲထားလိုက်မှာကျွန်တော်ဒီတက်တက်စာအစာ apply နဲ့မရှုပ်ဘူး attribute တွေ property အဲ့ဒါ table row တစ်ခုတိဆောက်တယ်ပြီးတော့ကျွန်တော်ဟာဒီမှာအဲ့ table row ထဲမှာtable လေးအောင်အောက်ထား table row တစ်ခုတိဆောက်လိုက်တယ်လို့ကျွန်တော်မြင်ရမှာမိတ်ဆွေပါဒါကဘယ်နေရာကိုမြင်ရမှာလဲဆိုတော့အဲ့ဒီမှာကျွန်တော်တိဆောက်လိုက်တယ် table row ဆိုတော့အဲဒါဆိုရင်เนาะဒီတစ်ခုစာကိုပြောရအောင်ဒီတစ်ခုစာဟုတ်ပါမှာနှိမ့်နေ slam အောင်အဲ့တော့ table row တစ်ခုတိဆောက်တယ်ဒါ table row အဲ့ table row မှာကျွန်တော်ဖိုင်တိဆောက်တယ်လေဟဲ့ဒီ text view နှစ်ခုတိဆောက်တယ် text view နှစ်ခုတိဆောက်တော့မိတ်ဆွေကဘယ်လိုမြင်ရမလဲ table row ရဲ့အတွင်းထဲမှာtsc text view တစ်ခုပြီးတော့နောက်ထပ် tsc text view တစ်ခုဆိုပြီးနှစ်ခုတိဆောက်တယ်လို့မြင်ရအောင်ဟုတ်ပြီနော်အဲ့မဲ့ဒါကိုကျွန်တော် dynamically java တိဆောက်အောင်နော်ဒီမှာမလုပ်ဘူးကဲအဲ့တော့ကျွန်တော် table row တိဆောက်ပြီးသွားပြီအဲ့တော့ table row ရဲ့ကို table data တွေထည့်ရမယ်ဒါပေမဲ့တက်တက်စီဖြစ်နေတယ် table row ကတက်တက် text view ကတက်တက်ကျွန်တော်လိုချင်တဲ့ဟဲ့လိုပုံစံမဖြစ်လာတယ်ဟုတ်ကဲ့ကျွန်တော် okay ဒီလိုလေးကျွန်တော်ကဖြစ်ချင်တာ table row ထဲမှာ text view နှစ်ခုရှိမယ်လို့ဖြစ်ချင်တာအခုက table row ကတက်တက်ဟဲ့လို text view ကအပြင်မှာရအောင်လဲတက်တက်ဖြစ်နေမဖြစ်အောင်လို့ text view နှစ်ခုကို table row ရဲ့ဘာထည့်ရမယ်အဲ့လိုဘာထည့်မယ်ဆိုတော့ကျွန်တော်ကဘယ်လိုလုပ်ရအောင်လဲမယ်လဲ t row.add add vinew ဆိုပြီးတော့ add view ဆိုပြီးတော့ကျွန်တော် tv 1အောင်ထည့်လိုက်โอเคအဲ့လိုလဲရအောင်เนาะ tv 1ပြီးတော့ t row.add view ဆိုပြီးတော့ကျွန်တော်ကchai 2ဖြစ်တဲ့ tv 2ကိုထည့်လိုက်မယ်အပြည့်နာတော့နည်းနည်းရှိတယ်ကျွန်တော်တို့က alignment တွေချိန်လို့မရအောင်ဖြစ်နေလိမ့်မယ်အဲ့တော့ဒီကောင်ကို save လိုက် save ပြီးသွားရင်ကျွန်တော်ကဒါမိတ်ဆွေတို့တဘောပေါက်မယ်เนาะ table row တွေကို text view ထည့်တယ် text view တွေ table row တစ်ခုတိဆောက်တယ် text view နှစ်ခုတိဆောက်တယ်ပြီးရင်အဲ့ table row တွေကို text view 1နဲ့ text view 2ကိုလှန်ထည့်ချလိုက်အဲ့ဒီ1နဲ့2တန်ဖိုးကဘယ်ရရမှာလဲကျွန်တော်ဒီမှာ toast message ဆိုပြီးလောက်ထားတာရှိတယ်တကယ် toast message မလုပ်ဘဲနဲ့ကျွန်တော်ဟဲ့ဒီအောက်ကမှတ်တမ်းကိုလာခေါ်ပြီးလိုက်မယ် control c create table ဆိုရင်မှတ်တမ်းဟုတ်ပြီနော်ဒီ create table ဆိုရင်မှတ်တမ်းကိုခေါ်ရင် parameter နှစ်ခု1နဲ့2ကိုပေးရမယ်အဲ့တော့1အတွက်ကြာကျွန်တော်တို့က ar1 array ရဲ့ index နံပါတ် x ကိုပေးလိုက်ကျွန်တော်တို့ဆုံးကတိဆောက်ခဲ့ dynamically တိဆောက်ခဲ့တဲ့ကောင်းနေနော်ဒီကောင်ကိုကြာတော့ကျွန်တော်က i ကိုပေးလိုက်
good အဲ့တော့ အားလုံး အဆင်ပြေသွားပြီ ဒါပေမဲ့ hey table rule ကို ဘယ်ထဲကို ထည့်ပြရအောင်လဲ table rule ထဲမှာ text view လို့ရှိနေပြီ ဒါပေမဲ့ hey table rule က hey table 4 ယောက်ထဲမှာ မရှိသေးဘူး เนาะ ရှိအောင် ကျွန်တော်သွားလုပ်ရမယ် ဒါတွေကမပ ဥမာ ပြရတာเนาะ အဲ့တော့ hey table 4 ယောက်ထဲကို ကျွန်တော်တို့ရဲ့ hey table rule ကိုတော့ ထည့်ပြရမယ် table rule ထဲကိုတော့ text view ထည့်ပြီးကြွားရ ဒီမှာ ဒီလက်ခု ထည့်ပြရ เนาะ အဲ့တော့ table rule ရဲ့ idea ဘာလဲ table ဆိုတဲ့ idea အဲ့ဒါကိုကျွန်တော်ကဒီမှာလာပြီးတော့ instantiate လုပ်ပေးမယ် global ပဲ လုပ်လိုက်မယ် ကျွန်တော်က t priority private ta ple ly လို့ ဒီ layout table လို့ပဲ ပေးထားလိုက် ပြီးမှ control shift o နဲ့ control shift o နဲ့ import လုပ်ပြီး ပြီးမှ table x equal to table table layout ဖြစ်ကြောင်းပြောမယ် ပြီးရင် file view by id ဆိုတော့ id dot table လို့ရှာပြီးလိုက် query table ထဲကိုလာထည့်မှာဆိုတော့ table.add ဆိုပြီးတော့ table table.add view ဆိုပြီးတော့ကျွန်တော်တို့ရဲ့ table row ကိုလာထည့်ပေးလိုက်မယ် table row ဆိုတော့ d row very good အဲ့တော့ကျွန်တော်တို့မှာအစီအကုန်ကရှည်တဲ့သွားပြီဘာလို့လိုက်တာလဲကျွန်တော်တို့က table တစ်ခုရှိတယ်ကျွန်တော်မှာအဲ့ဒီ table ထဲမှာ table row ထည့်ထားတယ်အဲ့ဒီ table row ထဲမှာ text row နှစ်ခုလာထည့်ထားတယ်အခုတော့အစီအစဉ်ကြနေပြီကျွန်တော်စမ်းကြည့်ခြင်းစမ်းကြည့်လို့ရပြီ ကျွန်တော်စမ်းကြည့်လိုက်မယ် ပြီးရင် တော့ အကျောင်းမျောလင်ထားလို့တော့မလှတယ်ဘူးเนาะကျွန်တော်ကလှအောင်လုပ်ရမယ်ပြီးတော့အစီအကောင်ကြအောင်လုပ်ရမယ်အခုတို့အစီအကောင်မကြသေးဘူးပြုံပြီးတော့လာနေလိမ့်မယ်ဒါပေမဲ့ပြက်တာမရှိဘူး Okay ဒီဆောင်တော့ပြီးွားပြီဗျာဒါပေမဲ့ကျွန်တော်တို့ကအခုကပမာလို့ဖြစ်နေတော့မ okay ဘူးဖြစ်နေကျွန်တော် file ကို english လို့နည်းနည်း ပြောင်းရမယ်တူတယ် ပြီးတော့ကျွန်တော်တို့ဒီ toast store matrix ဆိုတဲ့ဒီ toast ကြီးကလည်းလာပြီလားရှုပ်နေတယ်သူ့အဖြတ်ဖြတ်ပြီးတော့ဘာလာပြန်စေးထားစေးပြီးတော့ပြန်ရအောင်ပြန်လုပ် another virtual device okay ပြီးွားပြီပြီးွားဆိုရင်ဆိုတော့ဘာမှမပေါ်ပြအောင်ဖြစ်နေပြီဆိုရင်အဲဒါမှမပြီးဘူး sorry okay ဘာမှမပေါ်ပြအောင်ဖြစ်နေဘာဖြစ်လို့ဆိုတော့ပမာစာဖြစ်နေလို့ကျွန်တော် english ကိုခဏပြောင်းလိုက်မယ်မိတ်ဆွေကိုခဏတိတ်ခံဆောင်ပေး okay english လို့အောင်မြင်သွားပြောင်းလို့ရပြီ what you done damn me and you better fair it okay အားရပြောင်းပြီးွားပြီဆိုတော့ကျွန်တော်ပြန်လိုက်ကြည့်မယ်နောက်တစ်ခါ ပမာလို့မရရအောင်ကျွန်တော်လို့ရတော့ရ text view.subtext form file ဆိုပြီးတော့ကျွန်တော်ပြောင်းလို့ရ တော့ကျွန်တော်အာယုံမနောက်ချင်နေလို့မပြောင်းမယ်နဲ့ဒီတိုင်းပဲပြပေးတာဒါပေမဲ့နောက်တင်ကစားကြရင်ကျွန်တော်ပြောင်းလို့ပြပေးမယ်အခုတော့ text view လို့ကျွန်တော် subtract ချတာ form ပြောင်းတာမပြပေးတော့ဘူးโอเคကျွန်တော်ဗမာသာကြောင့်ဖြစ်နေထင်တယ်ဗမာသာကြောင့်မဟုတ်လုံးဝမပေါ်တာလုံးဝဘာကြောင့်မပေါ်လဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်ကြည့်မယ်ကြည့်ရင်တော့ရှင်းရှင်းလေးပဲဗျလုံးဝဘာကြောင့်မပေါ်လဲဆိုတော့သူ့မှာကျွန်တော်layout တွေမရှိလို့ဖြစ်နေမယ်ဟောပြီးအဲ့တော့layout တွေကျွန်တော်တော့ထားပေးလိုက်မယ်သူ web block လဲ text view ရဲ့ web က block လဲဟဲ့ဒီ text view ရဲ့ web က block လဲမရှိဘူးဖြစ်နေအဲ့တော့ကျွန်တော်တော့တိဆောက်ပေးမယ်တိဆောက်ပြီးကြည့်မယ်ပေါ့နော် အဲ့တော့ကျွန်တော် ဘာလုပ်ရမလဲ layout parent တိဆောက်ရမယ် layout pims parent pims parent လို့ပြီးလိုက်မယ် ဒီ layout parent ကျွန်တော်ဘယ်ကယူမလဲဆိုတော့ table layout ကနေယူမယ် table row ကနေယူမယ် ကျွန်တော် အဲ့ layout parent တစ်ခုတိဆောက် ဒါလည်းမိတ်ဆွေတို့ dynamically တိဆောက်တဲ့နည်းမျိုးကျွန်တော်တင်ပြီးွားပြီ table row ကနေယူ pin new layout pims parent ဒီကိုကျွန်တော်အကြီးကြီးနော် pims parent ပြီးရင်သူကဝင်နေဟိုက်ထားရမယ် layout pims parent .work content comma layout pims parent ဝင်နေဟိုက်ကို ပြီးပေးရမယ် ဝင်နေဟိုက်ကိုကျွန်တော်ထားရတာနော် work content yeah parent တစ်ခုတိဆောက်ပြီးဒါပထမ text view တို့နောက်ထပ် ဒုတိယ text view တို့လည်းကျွန်တော်တိဆောက်အောင်မယ် ဒုတိယ text view တို့တိဆောက်စရာလိုလားဆိုတော့ work content မတိဆောက်ဘဲနဲ့ကျွန်တော်တုံးကြည့်မယ်တခုတည်းကိုပဲပြတုံးကြည့်မယ်အဲ့တော့ ဒီမှာ tv. tv row. add ဆိုရင် text view ထည့်တယ်။ အဲ့ text view ရဲ့ parent မှာကျွန်တော်ထည့်ချလိုက်မယ်။ မထည့်ခင် အဲ့ ကျွန်တော်တို့တိဆောက်ခဲ့တဲ့ parent layout parent ကဘာလို့တွက်လဲပြောရမယ်။အဲ့ parent tv1 အတွက်လို့ကျွန်တော်အရင်ပြောမယ်။အဲ့တော့ tv1.setlayout parent ဆိုပြီးတော့ pims parent လို့ထားလိုက်မယ်။အဲ့လိုပဲကျွန်တော်က tv2.setlayout parent ဆိုပြီးတော့ parents လို့ထားလိုက်မယ်။ အဲ့ဆိုရင် ကျွန်တော်တို့တိဆောက်လိုက်တဲ့ work content တွေအားလုံးကိုဒီရဲ့ layout တွေဖြစ်ကျွန်တော်စတင်ချပြီးွားပြီပါတယ် text view တွေရဲ့ layout တွေဖြစ်ထားပြီးွားပြီပြီးရင်ကျွန်တော်က text view တွေကို table row တွေကို text view တွေထည့်တဲ့အခါကျရင်သူရဲ့ parent pims parent parameter နဲ့အတူဟောပါဦး layout parent နဲ့အတူထည့်ပေးမယ်စေးလိုက်ဒါ layout parent နဲ့အတူထည့်ရမယ့်ဆိုရင်က
ဟို related layer ကို dynamically ဖြန်တီးတာရော linear layer ကို dynamically ဖြန်တီးတာရောဒီသင်ခန်းစာမှာသင်ပြီးသွားပြီအခုကျွန်တော်ပြန် run ထားပြီ okay လားမ okay လားမဆိုရင်လိုချက်ကြည့်ကြည့်find a picture but you was so was so automatic hello အလုတ်ကတော့မဖြစ်ဘူးဖြစ်နေသေးတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တစ်ချက်ကြည့်ရမယ်လေးယောက်ပါ run ပါ run နေလဲကျွန်တော်ထည့်ပြီးွားပြီအဲ့တော့အလုတ်မဖြစ်သေးဘူးဆိုတော့ TV တော့ကျွန်တော် site တွေထည့်ပြီးရမယ် gravity တွေထည့်ပြီးရမယ်ဒါတွေကနောက်မှလာမှာပဲကျွန်တော်က text view တွေကလုံးဝမပေါ်သေးတယ်အဲ့တော့ဘာကြောင့်မပေါ်လဲဆိုတော့ကျွန်တော်တစ်ချက်လေ့လာကြည့်ကြမယ်နောက်ကိုဖတ်တယ်ပြီးတော့ကျွန်တော်က create table ဆိုပြီးတော့ table ကို length ခေါ်ထားတယ် parameter နှစ်ခုပေးတယ်ပေးလိုက်တဲ့ parameter ကိုယူပြီးတော့ table row တွေကိုထည့်တယ်အာဒါကတော့ okay နေပြီဗမာလဲဆိုတော့ create view နှစ်ခုဖန်တီးတယ်ကျွန်တော်တို့က table row တစ်ခုဖန်တီးတယ် view တွေရဲ့ text ကို setting ချတယ် or text ခုမှမထည့်ရတာ sorry setting မှာ text မထည့်ရတယ်ဟုတ်ပြီနော်ကျွန်တော်1ရလာမယ်2ရလာမယ်အဲ့ဒီ TV 1ရဲ့ tax ဖြစ် 1 ကိုထားပေးမယ် TV 2ရဲ့ tax ဖြစ် 2 ကိုထည့်ပေးမယ်ဒါကကျွန်တော် tax setting ချတာအခုကကျွန်တော် tax setting မချရသေးတာအဲ့တော့ကျွန်တော်လာပြီးတော့ TV 1.setdx tax ဆိုပြီးဟိုကပေးလိုက်တဲ့ tax ဖြစ်တဲ့1ကိုလာထားပေးရမယ်နော်အဲ့ဒီ1ကိုလာထားပြီးအဲ့လိုပဲ TV tw2.setdx tax ကို2ကိုလာထားပေးဒါတကယ်ကိုလွယ်ကူတဲ့လုပ်ငန်းစဉ်လေးကျွန်တော်မေ့တယ်ရောအဲ့တော့ပြီးရင်ဟိုတစ်ချက်ပြန်လို့ဒီခေါက်တော့မေ့ဆွေလို့ dynamically OE ရှိတွေ့ရမယ်အဲ့တော့တစ်ချက်လာကြည့်မယ်တန်တမ်ဆက်ခဏစောင့် There we go ဒီမှာကြည့်လိုက် Where you done done me comma and you bell I found it I try to beat you အကြည့်အဲ့တော့ okay why ဘင်ညာလေးတမွေးတော့လမ်းလာပြီဒါပေမဲ့ပြက်နာရှိတာဖားလဲဆိုဒီကောင်လေးရဲ့အခြေကိုကျွန်တော်ကတွားထားပေးရမယ်အကျေုံထားမယ် background အရင်ထားလိုက်မယ်လှလာအောင်ဟုတ်ပြီနော်အဲ့တော့ background ကိုကျွန်တော်တော့တီဆောင်မယ်အဲ့တော့ drawable တစ်ခု folder တစ်ခုဖန်တီး resource ထဲမှာဒါတော့မိတ်ဆွေကြိုးအနေလောက်ပြီး drawable drawable ဒီထဲမှာကျွန်တော်တို့က background တစ်ခုဖန်တီးမယ်ဆိုတော့ right click ထောက်ပြီး right xml file ဒီခေါက်တော့ list အနေနဲ့ဖန်တီးမယ်ဆိုတော့ tsctest_view_back_ background animation list မှာကျွန်တော် slider အနေနဲ့ drop ထည့်မယ် slider very nice slider ထဲမှာကျွန်တော်တို့က idea တကူပြီးရင် idea ကတော့ android stay std stay underscore pressed prax true ဒါနောက်ခုကကျတော့ state press မပါတဲ့ကောင်တော့ပေါ့အဲ့ဒါခဏမတီးဆောင်နံပါတ်1ကကျွန်တော်က state press နေတဲ့ shape ကိုကျွန်တော်ကတန်ဖိုးတစ်ခုထားပေးမယ်အာ shape တန်ဖိုးတစ်ခုတီးဆောင်မယ်အဲ့ဒီ shape တန်ဖိုးကဘာဖြစ်မလဲဆိုတော့သူ့ရဲ့အကြောင်းလဲကျွန်တော်က color ကိုတစ်ချက်အရင်ပြောကြမယ်သူ့ရဲ့ solid color solid color ကိုကျွန်တော်က gradient မတုံဘူး solid ပဲတုံမယ်ကျွန်တော်အာယုံတွေက gradient တုံရင်ကောင်းမလားနေပါလေရောက်သွားအဲ့တော့ color ကိုကျွန်တော်ကအဖြူအောင်ပဲထားလိုက်မယ် click နှိပ်လိုက်အဖြူအောင်ဖြစ်သွားမယ်ပေါ့နော်ပြီးရင် click နှိပ်လိုက် stroke color လည်းပြောင်းမယ် stroke stroke color ကိုလည်းပြောင်းလိုက်မယ် stroke ရဲ့ width နဲ့ height ကို stroke ရဲ့ width ကိုကျွန်တော်က 2dp ထားလိုက်မယ်ပြီးရင် stroke ရဲ့ width နဲ့ height ကိုပြီးတော့ color ကိုထားမယ်ကျွန်တော် color ကို color ကိုကျတော့stroke ရအောင်ပါအောင်ထားမလဲဆိုတော့01579b ဟောမှတ်မိတို့များလေးကျွန်တော်ကလုပ်နေတယ်ပေါ့ကျွန်တော်ဝါကြည့်မယ်ဆိုရင် color file ကြည့်ရကျွန်တော်မှာ color file ကြည့်လို့ရတယ်ကိုမကြည့်တော့ဘူးဒါက press state တို့ကpress မှတ်လိုက်ထားတဲ့အချိန်ကျရင်ကျွန်တော်ကအဲ့ state ကိုဖြတ်လိုက်ဖြတ်ပြီးနောက်ထပ် item တစ်ခုဖန်တီးရဒါကမူရင်း original ရှိနေမယ်ပေါ့ original ရှိနေမယ်ခေါ်ရတန်ဖို့ကျွန်တော်မှတ်ထားတဲ့အကြောင်းရှိတယ်43 4A 54အဲ့တော့ share 43 4A 54 good အဲ့ stroke အကြောင်းမဟုတ်ကျွန်တော်ကအဲ့ကောင်က original color အကြောင်းဆိုတော့ solid color ကိုဒီအကြောင်းတော့ထား stroke အကြောင်းကတော့သူ့ရဲ့ဒီကောင်အတိုင်းပဲတော့ထားလိုက်ကြကျွန်တော် okay good save လိုက်မယ်အားလုံး okay ပါအဲ့ကောင်ကျွန်တော် background လာထားပြီဘယ်လို background လဲဆိုတော့ text view ရဲ့ background အဲ့တော့ဒီမှာလာပြီးတော့ pv1.set background draw river background draw river get iesourcs resort draw get resort draw get draw river r draw draw come on r draw river တော့ကျွန်တော်ဘာလုပ်ပေးကြအောင် text view background လုပ်ပေးကြအဲ့
TV 1 လည်းအဲ့အရာအောင်မယ် TV 2 လည်းအဲ့အရာအောင်မယ်ဆိုတော့ကျွန်တော်ကူးချလိုက်မယ် Alt Right Arrow Key ကူးချလို့မရအောင်ကျွန်တော်ဒီမှာ shortcut တွေ setting မချထားလို့ TV 2 လည်းဒီအရာအောင်မယ်ဆိုတော့နှစ်ခုလုံးအတူတူပဲဒါပဲထားပေးလိုက် ဒါနောက်ကအရာထည့်လိုက်တာ Control save line မယ်ပြန် run လိုက်မယ် Android virtual device အဖြစ် Boop နောက်ကအရာထည့်လိုက်ပြီးကျွန်တော်တို့က Okay, now can you hear me? All the stock color you saw. Now, when I just want to apply my stock color, cool a lot. Just want to apply my stock color. That you saw. Now, the depressed time stock color 056D78. Now, 056D78. See, like this, that's the name of the chip. So, if you want to try and program, come on, see that. Now, now, just the yellow color, you don't need to try. Now, through the app, you may see it. Because ဒီပဲယူအပြည့်မဖြစ်ဘူးဖြစ်နေအပြည့်ဖြစ်ချင်းကြောင့်ဘာလုပ်ရုံနဲ့မလဲမိတ်ဆွေတို့ကြောင့်တင်ခဲ့ပြီးပြီး struct color ဆိုပြီးတော့ color တွေ struct လုပ်လို့ရတယ်လို့အဲ့တော့ Android ရဲ့ SDRED struct color color တွေကို set ထုတ်မယ် color 0 or 1 ကို set ထုတ်လိုက်ဒါဆိုဒီ color 0 နဲ့ color 1 တို့ကရှိတဲ့ area တစ်ခုလုံးအပြည့်ယူသွားလိုက်မယ်အဲ့တော့ကျွန်တော်မိတ်ဆွေတို့တစ်ချက်လက်တွေ့ပြပေးမယ် BR တစ်ချက်လုံးလိုက်အဲ့လိုစစ်ချင်းကိုနားစီးလာဟောဒါပြီ Good struck out your eye. Sorry, you clip boom. I don't miss you. Join me that you know, let join me that. DV one dot set GI. We are doing gravity GRE. We are doing gravity dot center. Very good. Center horizontal vertical. Let's look at your center. The ball open. Yeah, I'll center time. TV2 dot set GI with gravity GI VN1 gravity gravity VI T1 gravity dot center ပဲပြီးတော့အဲ့တော့အပေါ်ဘေးညာစင်တာကြပြီလို့မိတ်ဆွေမှတ်လိုက်ပြန်เนาะအဲ့အပေါ်ဘေးညာကိုစင်တာကြတာပဲအခုလို့တော့မတိတာတွေယူနေเนาะအဲ့တော့ကျွန်တော်တို့က text view ရဲ့ height ကိုကျွန်တော်တို့တက်မှတ်ပေးလိုက်မယ်ဒီ text view ရဲ့ height ကိုเนาะ အဲ့တော့ TV1 dot set HEIJ height set HEI TV1 dot set height လို့လုပ်လို့ရပါမယ်ရပါပါ set height ကိုကျွန်တော်က pixel နဲ့ပေးလိုက်မယ် control z uranus set set height တို့ကျွန်တော် pixel နဲ့ပေးရင် 185 pixel ကျွန်တော်နည်းနည်းကြီးကြီးလိုရင်လို့ 185 ဒါဟိုကျွန်တော်ကတော့လုံနေကြပါဗျာဒါတွေသိရလीเนาะအဲကြောင့် tv tw2.set height ကို 185 pixel ထားလိုက်မယ်เนาะအဲ့လိုထားပြီးတော့ကျွန်တော် save all ဆိုပြီးတော့ပြန် run ကြည့်အောင် run ကြည့်လိုက်ရင် android virtual device Okay, there we go. Yeah, why? Change the load of menu. You know, I'm a yeah. I don't know. You don't follow jam. I go up in your own. Yeah, why? You know, yeah, why? So, Leo Parwan, Leo Parwan lady. The Leo Parwan lady could be joke at heart. No, a Leo Parwan lady. But in my team, you don't talk again. No, pair, pinna, oh, can we all over? Pinna can it have a job? Or margin league where we are to check each other. See my swim. A few online margin league will go. You know. အဲ့လိုတော့လုပ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ test1ရဲ့လေးရောက်ပါရောင်းကို test2ရဲ့လေးရောက်ပါရောင်းထားရမှာတော့နောက်တဲ့လေးရောက်ပါရောင်းတစ်ခုဖန်တီးမယ်ပြီးရောင်းရင်ဆိုအစားကနှစ်ခုလုံးမျှတော့ဘူးကိုတုံးလို့မရအောင်ဒီကောင်ကကျတော့ပါရောင်းလိုပဲပေးထားမယ် s ပါပါအောင်အဲ့တော့ဒုတိယ test2 ထားလိုက်မယ်ကျွန်တော်ပြီးရင်ကျွန်တော်လာပြီးတိစောက်တော့အဲ့ဒီပါရောင်းတွေကိုစက်တင်ချတော့မယ်ပါရီအမ်စ်ပါရောင်းဒေါ်ဆာမာဂျင်ဆိုပြီးတော့အမေရဂျီအမ်မာဂျင်မာဂျင်မှာကျွန်တော်ကလေးမျိုးလေးစားရှိတယ် ပညာအပေါ်အောင်ကျွန်တော်ကဘေဘက်ကနေနည်းနည်းကံမယ်ဘေဘက်ကနေဘလောက်ကံမလဲဆိုတော့10လောက်ကံလိုက်မယ်ကျွန်တော်10ကံလိုက်မယ်ဟုတ်ပြီနော်10ကံတယ်အပေါ်ကနေလဲကျွန်တော်နည်းနည်းကံမယ်ဘေဘက်ကတော့မတိမတာလေးပဲနည်းနည်းပဲ3လောက်ပဲကံမယ်ညာဘက်ကနေတော့ကျွန်တော်က9ကံမယ်ဘော်တမ်အောက်ဘက်ကိုလည်း3ပဲကံထားမယ်ကြည့်အဲ့ဒါကဘေကောင်အတွက်လဲဆိုဘေဘက်အုပ်စုတွေအားလုံးအတွက်ဝယ်တို့တန်းတို့မီတို
ော့ set margin သူကဒုတိယ tax view ကကျွန်တော်ပါ run နေเนาะပါ run နဲ့ထားတာပထမ tax view ကကျွန်တော်ပါ run as ပါတယ်အဲ့တော့ median margin သူ့ကြာကျွန်တော်ဟိုကောင်နဲ့ပြောင်းပြန်ပါသူကဘယ်ဘက်ကနည်းနည်းပဲကန်ပါဖြစ်တဲ့ကြောင့် left ကို5လောက်ပဲကန်
right ကိုမှ10ကချလိုက်တော့နဲ့ left button ကတော့အားလုံး3ခု3ပဲเนาะအဲ့တော့ save ပြီးတော့ကျွန်တော်ပေးရ run တစ်ချက်လုပ်ကြည့်မယ် save ဆက်အောင်လုပ်တယ်နောက်ဆိုအပေါ်ဘယ်ညာ margin လေးကန်တာမျိုးဆိုတွေ့ရလိမ့်မယ်Okay, there we go. Margin လေးကန်နေတယ်။ struct column 0နဲ့ 1 struct လောက်ထားတာမညီဘူးဖြစ်နေတယ်။ဒါပေမဲ့ရပြန်တာမရှိပါဘူး။ margin လေးကန်နေတာတို့ရပြီဆိုတော့သူ့ကိုကျွန်တော်တို့က main မှာတစ်ချက်လာကြည့်။ match pair height က work content မှန်ပြီ match pair မှာ struct column table layout table layout ဒီမှာပဲလာ set close လာလောက်ထားလိုက်ကျွန်တော်ထင်တာမညီဘူးလို့ထင်တာလေเนาะဘယ်ညာအပေါ်ပေးနေတယ်ဘာဖြစ်လို့လဲဆိုတော့ set close မရအောင်လားဒီဘယ်ဒီရောက်က control s c ရတယ်match pair match pair match pair ပြန်တော့မရှိပါဘူးကျွန်တော်အခုထားလိုက်ဒီကောင်းနဲ့ခဏတော်ထားမယ် margin လေးတော့ကန်ပြီးွားရေးနည်းနည်းလှပြီပေါ့ဗျာเนาะ score view မဖြစ်ဘူးဖြစ်နေ score မရအောင်ဖြစ်နေအပေါ်အောက်ကိုအဲ score ရအောင်ဆိုကျွန်တော်ဒီကောင်းအောင်ဘာလို့ပြောင်းမလဲ linear လေးရအောင်ထားမယ် scr ကို score view လို့ပြောင်းလိုက်အပေါ်အောက် scope view ရမှာကျွန်တော်ကအောက်ကစာလားတွေကမမြင်ရတော့ဘာလို့လဲဆိုတော့ linear လေးရောက်ကအသေးဖြစ်နေလို့အခုမှပြန် run ကြည့်လိုက်ကျွန်တော် scope အပေါ်အောက်ဆွဲလို့ရတယ် scope down scope up လုပ်လို့ရတယ်ခဏဆောင်းပြီးပါ There we go အပေါ်ကျွန်တော်ဆွဲတင်သွားလိုက်မယ်အားလုံး okay နေတာတွေ့ရလိမ့်မယ် good အဲ့တော့အပေါ်အောက်ဆွဲလို့ရပြီကျွန်တော်တို့တော်တော်ခီးစုံလာပြီစလုံးတွေကိုအလှဆင်ခြင်းလဲမိတ်ဆွေတို့တွားပြီးအလှဆင်လို့ရတယ်ဗျာတော့ကျွန်တော်အခုစလုံးတွေကိုအလှဆင်လို့စိတ်ကူးမရှိဘူး tag site ကိုကျွန်တော်ပြောင်းလိုက်မယ်ခဏအဲ့တော့ tv1.txt tags size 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 tag site ကိုကျွန်တော်က 30 pixel လို့ထားလိုက်မယ် tv2.scd set txt tags set tags txt tag size size 20ပဲထားလိုက်ဇာတိဆိုတာအများနေမှာလို့ဒါ sub ကြံခဲ့တယ် tu ကြီးရမယ်ပြီးတော့20ထားရမယ်ဒါဆိုကျွန်တော်တို့စလုံးရဲ့အရွယ်စားကိုကြီးအောင်လုပ်တာကနော်အဲ့တော့လာ run ပြီးကြီးကြီးမယ်ရထားလာနေတယ်ခဏစောင့် okay စလုံးတွေတော့နည်းနည်းကြီးလာပြီကျွန်တော်မရှိအောင်မြင်နေတိုင်းပဲပညာတော့ထင်ကျွန်တော် struct out လုပ်လိုက်ရင်ညီရမှာလေနော်အခုကကျွန်တော်စိတ်ထဲမှာလဲ struct out struct column ဆိုပြီးတော့ column တွေကို0နဲ့1ကိုကျွန်တော် struct လုပ်ထားတယ်ဒါပေမဲ့မညီလို့ပဲခံစားရရတယ်လိုအပ်နေတယ်လို့ပေါ့အဲ့တော့ရပြီလို့ဆိုတော့ကျွန်တော်ဒီတင်ကတာတော့ပဲတင်မယ်နောက်တင်ကတာမှာကျွန်တော် ID သတ်မှတ်တာကိုတင်ပေးမယ်ကျေးဇူးများဒီမှာ Wi-Fi ကိုလာပါ codominia.com